Hello အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်2022ခုနှစ်မှာ online ကနေငွေရှာလို့ရတဲ့နီလန်ကောင်းလေးတွေကိုမျှဝေပေးမှာဖြစ်ပါတယ်ဒီဗီဒီယိုမှာ online ကနေငွေရှာလို့အဆင်ပြေနိုင်မဲ့နီလန်6ခုကိုကျွန်တော်စူးစီးပြီးတော့တင်ဆက်ပေးထားပါတယ်အဲကြောင့်မလို့ဒီဗီဒီယိုလေးကိုစောင်းအောင်လေးတေချာလေးကြည့်ပေးဖို့ကိုကျွန်တော် request လုပ်ချင်ပါတယ်ပြီးတော့ဒီလို contact ကောင်းလေးတွေကိုလက်မလွတ်တမ်းကြည့်ရှုဖို့အတွက်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့မမေ့ပါနဲ့ဟုတ်ကဲအဲ့ဒါဆိုရင်ကျွန်တော်တို့ let's get startedကဲ online ကနေငွေရှာဖို့ပထမဆုံးနည်းလေးတစ်ခုကတော့ကျွန်တော်တို့ online course တွေရောင်းခြင်းပါဒီ online course ရောင်းတာကကျွန်တော်တို့ဒီအပြင်မှာသင်ကြားတဲ့ပုံစံမျိုးနဲ့မတူဘဲနဲ့ကျွန်တော်တို့မှာဒီသင်တန်းသားဥယျာဉ်တွေအများကြီးရှာဖွေလို့ရတယ် location resource တွေမရှိဘူးเนาะ location အတွက်ငှားရမ်းကားရဲကုန်ကျစရိတ်တွေနည်းနည်းနဲ့ကို့မှာဒီကျွမ်းကျင်မှုတစ်ခုရှိတယ်ဆိုရင်ကိုကျွန်တော်တို့ကဒီဘောနော်ထောင်တောင်းမကကျွန်တော်တို့လူတွေအများကြီးတင်ကြားလို့ရတဲ့အတွက်ကြောင့်ကျွန်တော်ငွေရှာလို့ကောင်းတဲ့နည်းလမ်းတွေတည်းတစ်ခုဖြစ်တယ်ပေါ့နော်ဒါပေမဲ့ online course တင်ဖို့အတွက်တော့ကျွန်တော်တို့အခုပြောမယ်ဒီကျွမ်းကျင်မှုလေးတွေလိုအပ်ချက်လေးတွေတော့ကျွန်တော်တို့လိုအပ်ပါလိမ့်မယ်ပထမဆုံးတစ်ခုကကျွန်တော်တို့ online course တင်ဖို့အတွက်ကိုကျွန်တော်တို့မှာဒီ professional skill တစ်ခုတော့ရှိဖို့လိုတယ်ပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကတခြားတစ်ယောက်ကိုကျွန်တော်တင်ကြားပေးမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အရင်ဆုံးကျွမ်းကျင်ထားဖို့လိုပါတယ်ကျွမ်းကျင်ပြီးတော့မှကျွန်တော်တို့ကတခြားလူကိုတင်ကြားလို့ရပါဘူးဥပမာဆိုရင်ကျွန်တော်တို့ကဒီ graphic design နဲ့ပတ်သက်ပြီးသင်တန်းဖွင့်မယ်ဆိုရင် graphic design ဘက်မှာကိုယ်တိုင်ကျွမ်းကျင်ထားတဲ့အဆင့်တစ်ခုမှာတော့ရှိနေရမယ်ဒီ skate တစ်ခုနဲ့ပတ်သက်ပြီးတော့ကျွမ်းကျင်မှု level တစ်ခုမှာကိုကရှိနေတယ်ဆိုရင်အဲ့ဒီဟာကိုကျွန်တော်သင်ကြားပေးလို့ရပါတယ်အဲ့တော့အရင်ခက်ခဲတဲ့အရာမဟုတ်ပါဘူးအဲ့တော့ကိုမှတစ်ခုခုကိုကစိတ်ဝင်စားတဲ့အရာရှိတယ်ကိုက music နဲ့ပတ်သက်တဲ့အပိုင်းမှာလည်းကိုကကျွမ်းကျင်မှုရှိတယ်ဒီ music instrument ပတ်သက်ပြီးတော့တစ်ခုခုကိုကတီးတတ်နေတယ်ဒါကိုကိုယ်တိုင်ဒီကျွမ်းကျင်မှုရှိနေဆိုရင်သင်ကြားပေးလို့ရတဲ့အနေအထားမှာရှိပါတယ်ပြီးတော့ကိုကကျွမ်းကျင်မှုတစ်ခုရဲ့ရှိုံနဲ့တော့မလုံလောက်ဘူးပေါ့နော်ဒါကိုသူများကိုတင်ကြားပေးရမှာဖြစ်တဲ့အတွက်ကြောင့်လူတွေကိုဘယ်လိုပုံစံနဲ့ရှင်းပြရင်နားလေသဘောပေါက်နိုင်မလဲဆိုတော့ကိုမှ teaching skill တွေလည်းလိုအပ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ online course လုပ်မယ်ဆိုရင်ပေပိုင်းမှာကျွမ်းကျင်မှုရှိတယ်အဲ့ဒီနေပေကနေပြီးတော့မှကျွန်တော်တို့ဘယ်လိုပုံစံမျိုးနဲ့တင်ကြားမလဲဆိုတော့ skill လေးတွေကိုကျွန်တော်တို့အရင်ဆုံးလေ့လာထားဖို့လိုပါတယ်ပြီးရင်နောက်တစ်ခုကကျွန်တော်တို့က technical skill ရှိဖို့လိုပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့က online ကနေသင်ကြားပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တချို့ပိုင်းတွေမှာကိုယ်တိုင်ဒီလေ့လာကိုယ်တိုင်ဒီ technical skill တွေကိုလေ့လာရမယ့်ပိုင်းတွေရှိရပေါ့နော် technical software တွေသုံးရမယ့်ပိုင်းတွေရှိမယ်ဥပမာကျွန်တော်ဒီလိုဗီဒီယိုမျိုးရိုက်ဖို့အတွက်ကိုကျွန်တော် slide တွေကြိုပြီးတော့ပြင်ဆင်ရတယ်အဲ့တော့ကျွန်တော် PowerPoint presentation ကိုသုံးရတယ်ပေါ့နော် PowerPoint software ကိုသုံးရတယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းဒီလိုမျိုး course တွေပြင်ဖို့ဆိုရင် PowerPoint software တွေကိုစနစ်တကျသုံးတတ်ဖို့လိုတယ်လူတွေစိတ်ဝင်စားပုံလေးတွေဘယ်လိုထည့်မလဲဗီဒီယိုလေးတွေဘယ်လိုထည့်မလဲစာလေးတွေကိုဘယ်လိုမျိုးလှအောင်ဘယ်လိုရေးမလဲဆိုတဲ့အပိုင်းတွေကအစကျွန်တော်တို့ကဒီ PowerPoint software ကိုတခြားလေးသုံးတတ်မှာအဆင်ပြေမယ်ပေါ့နော်ပြီးရင်နောက်ကျွန်တော်တို့ဒီ screen recording လုပ်ဖို့လိုတယ်အခုဆိုရင်လည်းဒီလို slide မျိုးကိုကျွန်တော်အခုဆိုရင်လည်းကျွန်တော်ရှင်းပြနေတဲ့ဒီ slide ကိုဆိုရင်ကျွန်တော် screen recording ရိုက်ထားရတယ်ပေါ့နော်ဆိုတော့အဲ့လိုပဲကျွန်တော်တို့ screen recording software တွေကိုကျွမ်းကျင်သုံးတတ်ဖို့လိုပါတယ်ပြီးရင်ကျွန်တော်တို့မှာဒီလို video recording footage တွေရလာပြီဆိုရင်ကျွန်တော်တို့နောက်ဆုံး finalize နေနဲ့ကျွန်တော် video editing တွေလုပ်ရမယ်အဲ့ကကြရင်ကျွန်တော် video editing software ကိုစနစ်တကျနဲ့အသုံးပြုတတ်ဖို့လိုပါတယ်နောက်ကနေပြီးတော့အတန်သွင်းတာတော့ audio recording ထည့်တာတော့ audio အတန်တွေထည့်တာတော့အပိုင်းတွေအစားကျွန်တော်တို့ဒါတွေကိုလည်းကျွန်တော်ကြိုပြီးလေ့လာဖို့လိုပါတယ်ဒါပေမဲ့ဒီလောက်ထိပြောလိုက်လို့အရင်ခက်ခဲသွားရလို့မထင်ပါနဲ့တချို့အတန်သွင်းတဲ့ဘိုင်းတွေဆိုရင်ဖုန်းကနေလို့ရတဲ့ဘိုင်းတွေရှိတယ်တချို့ဆိုရင်လည်းဒီ video editing software တွေကလွယ်တကူဒီဖုန်းတွေမှာ download လုပ်ပြီးတော့ကျွန်တော်တို့ editing လုပ်လို့ရတဲ့ software တွေလည်းအများကြီးရှိပါတယ် screen recording လည်းလာလို့ပါပဲပေါ့နော်ဆိုတော့ကျွန်တော်တို့လက်လန်းမိတဲ့အနေထားမှာရှိတဲ့အရာတွေအကုန်လုံးဖြစ်ပါတယ်ဒါကတော့ကျွန်တော်တို့လိုအပ်ချက်တစ်ခုအနေနဲ့တော့ကျွန်တော်ဒီထင်မှာရှင်းပြပေးတာပေါ့နော်အဲ့တော့ပထမဆုံးကျွန်တော်ပြောခဲ့တဲ့ skill တစ်ခုလိုမယ်ကျွန်တော်မှချွန်းချင်းတဲ့ skill တစ်ခုလိုမယ်ပြီးရင်ကျွန်တော် technical skill တစ်ခုလိုမယ်ပြီးတော့ဒါတွေရှိပြီဆိုရင်ကျွန်တော်တို့ promotion လုပ်အောင်မယ်ပေါ့နော်ကျွန်တော်တို့ရဲ့ဒီသင်ကြားပေးမယ့် course promotion လုပ်ဖို့ကျွန်တော် Facebook page တွေဖွင့်ရမယ်အဲ့ရနေပြီးတော့မှကျွန်တော်တို့ကိုယ့်ရဲ့ course သင်တဲ့အကြောင်းတွေသင်ရမယ်ပြီးရင်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဘယ်လောက်ထိကျွမ်းကျင်ကြောင်းလေးတွေကိုလည်းချပြဖို့လိုပါတယ်ကိုကသင်တန်းသင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီနေ့ပေမှာကိုဟာကျွမ်းကျင်မှုတကယ်ရှိတဲ့လူဆိုတာကိုကျွန်တော်တို့ contact လေးတွေရေးပြီးတော့မှချပြပေးနိုင်မှကိုလာတက်မဲ့လူတွေကယုံကြည်မှုရှိကြမှာဖြစ်ပါတယ်အဲ့တော့ကိုအနေနဲ့ဒီကိုရဲ့ကျွမ်းကျင်မှုတွေကိုအမြဲတမ်း contact တွေရေးပြီးတော့ကြားတာပေးပါတနည်းအားဖြင့်တော့ကျွန်တော်တို့ပြန်စဉ်းစားကြည့်မယ်ဆိုရင်ကိုရဲ့ចောင်းသားတွေအတွက်အထောက်အကူပြုစေမဲ့ယာပေါ့ဒီလူတွေအတွက်ကိုအထောက်အကူပြုတဲ့စာတွေကိုဘယ်လိုရေးမလဲဆိုတော့ရှုထောင့်ကနေစဉ်းစားပြီးတော့ contact ရေးပေးရင်တော့ပို့ပြီးတော့အဆင်ပြေတာပေါ့နော်အဲ့တော့ဒီလူတွေအတွက်ကိုကအမြင်မပြတ်အထောက်အကူပြုနေတယ်ဆိုရင်သူတို့ဘက်ကနေလည်းကိုအတွက်ကိုတကယ်ဒီအားကိုလို့ရမယ်လေ့လာသင်လို့ရမယ် trainer တယောက်လို့သူကမြင်လာမှာဖြစ်တယ်အဲ့အတွက်ကြောင့်သင်တန်းသားတွေကလည်းကိုယ့်စီကိုလာတက်ရင်လည်းဒီ online course ကနေပြီးငွေအများကြီးရှာနိုင်လာမှာဖြစ်ပါတယ်ပြီးရင်
Facebook page တွေဖွင့်နေပြင်ကျွန်တော်တို့က Facebook group တွေလည်းဖွင့်တတ်ဖို့လိုတယ်။ဘာကြောင့်ဆိုတော့ Facebook group ကကျွန်တော် online sale ရောက်တဲ့ပုံစံမျိုးလို့ group ပုံစံနဲ့မတူဘူး။သူက online course မှာကျတော့ဒီ tutorial တွေတင်တဲ့ပုံစံအနေထားတွေရှိတယ်။ဒါလေးတွေကိုလည်းလေ့လာဖို့လိုပါတယ်။ပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီ website ကိုလည်းသုံးသပ်ဖို့လိုပါတယ်။ဘာကြောင့်ဆိုတော့ကျွန်တော်တို့တင်ကြားတဲ့ဘိုင်းမှာကျွန်တော်တို့က Facebook group ထဲမှာလည်းကျွန်တော်ဗီဒီယိုတွေကိုတင်ပြီးတော့တင်ကြားလို့ရတယ်လို့တချို့ကြတော့လည်းဒီ website မှာတင်တဲ့အပိုင်းတွေမှာလည်းwebsite ကနေဗီဒီယိုတွေတင်ပြီးတော့မှတင်ကြားပေးတဲ့အပိုင်းတွေကလည်းသူ့အားသာချက်အားနည်းချက်တွေနဲ့ရှိကြတယ်ပေါ့နော်ဆိုတော့ platform တွေအကုန်လုံးကသူ့ရဲ့အားသာချက်အားနည်းချက်ရှိတဲ့ကြောင့်ဒီဟာတွေအကုန်လုံးကိုဒီ platform တွေပေါ်မှာတင်ကြားပေးဖို့ကိုအနေနဲ့ preparation လုပ်ထားတာတော့အကောင်းဆုံးပဲပေါ့တချို့ဆိုရင် application တောင်ဖွင့်ပြီးတော့တင်ကြားပေးရရှိတယ်ပေါ့နော်ဆိုတော့ Facebook ကကြတော့တနည်းအားဖြင့်ဆိုရင် Facebook ရဲ့ထိန်းချုပ်မှုအမှာရှိတယ်သူ့ရဲ့ policy တွေကအပြောင်းလဲဖြစ်နိုင်တယ်ကိုယ့်ရဲ့ account တွေ hack ခံရရင်ကိုယ့်ရဲ့ group တွေတင်ကြားပေးနေတဲ့ group တွေအထိခိုက်တွေဖြစ်စေနိုင်တယ် website ကြတော့တနည်းအားဖြင့်သူ့မှာကြတော့ကိုယ်ပိုင် platform ရှိတယ်ပြီး security ဘိုင်းပိုကောင်းနိုင်တယ်ဒီလိုအားသာချက်တွေရှိတယ်ဒါပေမဲ့တစ်ဖက်မှာကြာတော့လဲ Facebook ကလူတွေသုံးရတာပိုကြိုက်တယ်အလွယ်တကူနဲ့လေ့လာဖို့အဆင်ပြေတယ် Facebook ထဲမှာပဲလူတွေကအမြဲတမ်း online active ဖြစ်နေကြတဲ့အတွက်ကြောင့်အဲ့ထဲမှာပဲကို online တက်နေရင်လည်းဝင် join ပြီးတော့သင်ဖို့ရတယ်လောအပ်ချက်ရှိရ website ကြတော့သူ့အနေနဲ့နည်းနည်းစိမ့်နေတယ်ဒါလေးတွေလည်းအပ်ချက်အနည်းချက်တွေရှိကြတယ်ဒါပေမဲ့အကုန်လုံး platform တွေအကုန်လုံးကိုကိုယ်နဲ့နှက်ဆက်နဲ့လေ့လာထားမယ်ထားနိုင်တော့အဲ့အတွက်ကိုကြိုပြီးတော့ပြင်ဆင်ထားနိုင်နေဆိုရင်တော့အဆင်ပြေမှာဖြစ်ပါတယ်ဒုတိယနည်းလမ်းလေးကတော့ကျွန်တော်တို့အားလုံးတွေသိကြတဲ့အတိုင်းပဲကျွန်တော်တို့ဒီ online sale လုပ်ပြီးတော့မှငွေရှာတာပေါ့နော် online shopping လုပ်တာပေါ့နော်ဒီနေ့အဖြစ်တော့ဆိုတော့ဒီပိုင်းမှာဆိုရင်ကျွန်တော်တို့က investment လုပ်ပြီးတော့ကျွန်တော်တို့ online sale လုပ်တဲ့အပိုင်းရင် investment နည်းနည်းလေးသို့မဟုတ် investment ပါတလောက်လေးနဲ့ကျွန်တော်တို့ online sale လုပ်တဲ့အပိုင်းရင်လို့သတ်မှတ်လို့ရမယ်ထင်တယ်ဒီနေ့မှာတော့ကျွန်တော်ကဒီတမျိုးကြအနေထားနဲ့ကျွန်တော်စဉ်းစားပြထားရပါတော့အမှ investment ငွေထည့်မယ်အဲ့တော့ကို product စဉ်းစားမယ်ပြီးရင်ဒီ product တွေကိုကျွန်တော်တို့ဝင်မဲ့နေရာပေါ့ wholesalers တွေစီရောက်ဝင်မလား suppliers တွေစီရောက်ဝင်မလားဒီဘိုင်းကိုကျွန်တော်တို့စဉ်းစားရမယ်ဒီချက်လေးကိုပြထားတာပေါ့ဥပမာကျွန်တော်တို့ကဘာချက်10သိန်း30ဒီလောက်ထည့်မယ်ပေါ့နော်ဆိုတော့ပြီးရင်ကျွန်တော်တို့ဘယ်ပစ္စည်းရောင်းမလဲဆိုတော့ကျွန်တော်စဉ်းစားရမှာဖြစ်တယ်ကျွန်တော်တို့ကဒီဖုန်းနဲ့ဆိုင်တဲ့ပစ္စည်းတွေရောင်းမလားအဲ့ဆိုဒီဖုန်းနဲ့ဆိုင်တဲ့ပစ္စည်းတွေကိုကျွန်တော်ဘယ်ကနေတော့ဝင်မလဲဒီဘိုင်းလေးတွေကိုအရင်ဆုံးစဉ်းစားရမယ်ပေါ့နော်ဆိုတော့wholesaler sales ကနေဝယ်လို့ရတယ်လို့တချို့ဘိုင်းတွေဆိုရင်ကျွန်တော်တို့ကဒီနိုင်ငံခြားကနေ direct ဝယ်ပေးတဲ့ suppliers တွေနဲ့ချိတ်ဆက်ပြီးဝယ်လို့ရတဲ့ဘိုင်းတွေလေးရှိတယ်အဲ့တော့ဒါလေးကိုတော့ကျွန်တော်တို့သိထားဖို့လိုပါတယ်နောက်တစ်ခုကဘာလဲဆိုတော့ investment နည်းနည်းနဲ့လုပ်တယ်ဆိုတော့ကိုယ်တိုင်ရင်ဆုံးဒီကိုကငွေအင်အားမထည့်ဘဲနဲ့ကို promote ရင်လုပ်လိုက်တာပေါ့ကိုလူတွေအရန်သိလာတယ်ကိုကဒီကိုရဲ့ video တွေကအရန်ကြီး followers တွေများလာတယ်ပေါ့နော် engaging တွေအရန်ဖြစ်လာတယ်ဆိုရင်ကိုလူတွေက live sale လာငှားတဲ့အပိုင်းတွေလည်းဖြစ်လာနိုင်တယ်เนาะအဲ့ခါကျရင်ကိုက project ကိုပတ်စံရင်းစရာမလိုတော့ဘူးကို live sale တွေလာငှားပြီးတော့မှအဲ့ live sale ရောင်းတဲ့ခါကိုပေးတာတွေရှိမယ်ပြီးရင်ဒါအပြင်ကျွန်တော်တို့ pre order ပုံစံမျိုးနဲ့ကျွန်တော်ရောင်းလို့ရ pre order ကြတော့လေငွေအများကြီးရင်းစရာမလိုဘူးပေါ့နော်ဒါပေမဲ့တချို့ product တွေကြတော့ half prepay လောက် site ပေးထားတဲ့ပိုင်းတွေရှိတယ်တချို့ကြလည်းကိုအရင်ယုံကြည်မှုရှိတယ်ဆိုရင်payment ကိုအပြည့်အဝပေးချထားတဲ့ customer တွေလေးရှိကြတယ်ပေါ့ဆိုတော့investment ကိုအများကြီးတော့စိုက်စရာမလိုဘူးသူကလည်း investment နည်းနည်းလေးနဲ့ကျွန်တော်တို့စတင်ပြီးတော့မှ online sale လုပ်လို့ရပါတယ်ဒါပေမဲ့ဒီ online sale လုပ်မယ်ဆိုရင်အဓိကကျွန်တော်တို့မှာရှိရမယ်scale လေးရှိတယ်ပေါ့နော်အဲ့ဒါကျွန်တော်တို့ Facebook page ကိုစနစ်တကျသုံးတတ်ဖို့လိုတယ်ပြီးရင်ကျွန်တော်တို့ Facebook ကြော်ညာပေါ့။ဘာကြောင့်ဆိုတော့ကျွန်တော်တို့အခုနောက်ပိုင်းဆိုရင်ကြော်ညာရဲ့ target တွေပိုင်းတွေကပို့ပြီးတော့အရေးပါလာတယ်။ကြော်ညာကိုထိထိရောက်နေလောက်တဲ့နိုင်မှကျွန်တော်တို့ရဲ့ target audience ကိုတေချာရောက်မယ်ပြီးမှကျွန်တော်အယောင်ဝယ်တွေပို့ပြီးတော့ကောင်းလာမယ်ပေါ့နော်။ဆိုတော့အဲ့ကြော်ညာကိုလည်းစနစ်တကျ Facebook ရဲ့ ads boost လုပ်တဲ့ပညာရဲ့ကြော်ညာလုပ်တဲ့ပညာရဲ့ဒါတွေကိုလည်းစနစ်တကျလေ့လာထားဖို့သိထားဖို့တက်ထားဖို့လိုပါတယ်။ပြီးရင်ကျွန်တော်တို့ sales key ပေါ့ဒါကတော့ online က sale ရောင်းနေဆိုတဲ့အတွက်ကြောင့် sales key ကမရှိမဖြစ်အရေးကြီးတယ်။ဘာကြောင့်ဆိုကျွန်တော် live လွှင့်တဲ့အခါမျိုးမှာကိုယ့်ရဲ့ live ကိုလာပြီးတော့ကြည့်ဖို့ဝယ်ဖို့နားထောင်ဖို့ viewer တွေများလာဖို့ကိုဘယ်လိုပုံစံမျိုးတွေနဲ့စကားပြောမလဲသူတို့စိတ်ဝင်စားအောင်ဘာတွေပြောမလဲเนาะအဝေသူတွေကိုသဘောကျအောင်ဘယ်လိုတွေပြောမလဲဆိုတော့ကိုယ့်ရဲ့ sales skill တွေအပေါ်မှာအများကြီးမူတည်ပါတယ်ပြီးရင်နောက်တစ်ခုကကျွန်တော်တို့ marketing skill ပါကျွန်တော်တို့ကဈေးရောက်တဲ့အခါမှာဒီတိုင်းပဲ PC တစ်ခုကိုဒီလိုအမြဲတမ်းပဲဘယ်လိုတမျိုးကြအနေနဲ့ရောင်းနေလို့မရဘူးပေါ့နော်ကိုယ့်လိုအပြိုင်ဆိုင်နေအများကြီးရှိတဲ့အတွက်ကြောင့်ဘယ်လို marketing တွေသုံးမလဲဘယ်ချိန်ဘယ်အခါမှာကျွန်တော် promotion လေးတွေချပေးမလဲเนาะဝယ်သူတွေအတွက်ကိုဒီ regular customer တွေကိုဘယ်လိုပုံစံနဲ့ကျွန်တော်တို့အမြဲတမ်းဝယ်ယူနေအောင်သူတို့ကိုဘယ်လို marketing skill တွေ marketing promotion တွေသုံးပြီးတော့ခေါ်ဆောင်မလဲဒါလေးတွေကလည်းကျွန်တော်တို့မဖြစ်မနေဒီကိုယ်စီမှာရှိနေရမယ်ဒီ scale လေးတွေဖြစ်ပါတယ်ဆိုတော့ဒါလေးတွေကိုတော့ကြိုပြီးတော့တေချာလေးလေ့လာထားပါဒါမှသာကျွန်တော်တို့ online sale လုပ်ပြီးတော့မှငွေကောင်းကောင်းလေးရှာနိုင်မှာဖြစ်ပါတယ်ကဲအဲ့ဒါဆိုရင်ကျွန်တော်တို့နောက်ငွေရှာနည်းလမ်းလေးတစ်ခုကိုကြည့်ကြည့်အောင်ပေါ့နော်
ကဲနောက်နည်းလမ်းတစ်ခုကတော့ကျွန်တော်တို့ digital marketing agency ဖွင့်ပြီးတော့ငွေရှာတာပါ digital marketing ဟာကျွန်တော်တို့ရဲ့နေ့စဉ်ဘဝတွေမှာတကယ်အပြင်ရှိနေတာပဲကျွန်တော်ဈေးရောက်နေဆိုရင်လည်း digital marketing လုပ်နေကြရတယ်ပဲပေါ့နော်ဆိုတော့ဒီဟာကိုကျွန်တော်ကတိကျပို့ပြီးတော့လေ့လာလိုက်မယ်ဆိုရင်ကျွန်တော်တို့မှာကျွမ်းကျင်မှုတစ်ခုရှိလာတယ်ဆိုရင်ဒီ skill တွေကိုကျွန်တော်တို့ဒီ service အနေနဲ့ပေးပြီးတော့ငွေရှာလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က digital marketing skill တွေကိုတော့တက်နိုင်တဲ့လောက်ဖြစ်စွမ်းလိုက်ဖို့တော့လိုတယ်ဥပမာ Facebook page ကိုကပုံမှန်သုံးနေရတဲ့ဝန်ဆောင်မှုပေးမယ်ဆိုရင်သူ page ကိုဖွင့်လို့ရတဲ့ပုံစံအပိုင်းတွေကို detail လေ့လာမယ် page setting တွေကိုဘယ်လိုညှိပေးမလဲဘယ်လိုမျိုး product type တွေအတွက်ကိုကဘယ်လိုမျိုး business type တွေကိုဘယ်လို page မျိုးကိုဖွင့်ပေးမလဲ page မှာတခါ page template ဆိုတာမျိုးတွေလည်းရှိသေးတယ်ဒါတွေကိုစနစ်တကျနဲ့ကျွန်တော်တို့လေ့လာလိုက်မယ်ပေါ့နော်ဒါတွေကလည်းအလွယ်တကူနဲ့လေ့လာလို့ရပါတယ်ကျွန်တော်တို့ YouTube မှာပဲတက်အောင်မလား online course တွေပဲတက်အောင်မလားဒါတွေအများကြီးသင်ကြားထားတဲ့ဟာအများကြီးရှိတယ်ဆိုတော့အလွယ်တကူနဲ့လေ့လာလို့ရတယ်ပေါ့နော်အချိန်တိုတွင်းမှာကိုလေ့လာလို့ရတယ်ဒီဘိုင်းတွေကအဲ့တော့ Facebook page management ဘိုင်းတွေဝန်ဆောင်မှုပေးလို့ရတယ်အခါကျရင်ပြီးရင်ခုနလိုပဲ Facebook ကြော်ညာပေါ့ Facebook ကြော်ညာလုပ်တဲ့အပိုင်းတွေကိုကတေချာလေ့လာထားပြီးကိုယ်တိုင်လည်းကျွမ်းကျင်နေပြီဆိုရင်သူများတွေကိုဒါဝန်ဆောင်မှုပေးလို့ရတယ်ပြီးရင် design ဘိုင်းတွေလည်းဝန်ဆောင်မှုပေးလို့ရတယ် design ဆိုရင်လည်းတချို့ tools တွေရှိဥပမာ canvas လို tool မျိုးတွေပေါ့ဒါဆိုရင် logo တွေလုပ်လို့ရတယ်အဲ့ဘိုင်းမှာကိုယ်မှာ idea ပဲလို့ရတယ်ပေါ့နော်အဲ့တော့ idea ရှိတယ်ဆိုရင်တချို့ဒီလိုမျိုးbusiness online လုပ်နေတဲ့ business တွေဆိုအများကြီးပဲအခုချိန်မှာဒီလိုမျိုးဝန်ဆောင်မှုကိုသူတို့အနိုင်မဲ့ business အနိုင်မဲ့နေရာတွေကိုသူတို့ဒီအကူအညီလိုရနေရတယ်အများကြီးရှိတယ်ပေါ့နော် online business တွေနဲ့ဆိုတော့အဲ့လိုလူတွေကိုကိုယ်အနေနဲ့ဒီလို service တွေကိုရောင်းလို့ရပါတယ်နော် copywriting ဆိုရင်လည်းအဲ့လိုပဲ copywriting ဘိုင်းတွေရောင်းမလား design ဘိုင်းတွေကိုဝန်ဆောင်မှုပေးတာတွေကိုကျွန်တော်တို့အခါချင်းငွေယူပြီးတော့လုပ်မလားဒါတွေကိုလုပ်လို့ရပါတယ်အဲ့တော့အဲ့ဒီလုပ်တဲ့အပိုင်းမှာဆိုရင်ကျွန်တော်နှစ်မျိုးလုပ်လို့ရတယ်ပေါ့နော်စစချင်းမှာတော့ကိုတယောက်တည်းလုပ်မယ်ဆိုရင်ကျွန်တော် freelancing လုပ်ပြီးတော့ service fees ယူပြီးတော့လုပ်ပေးမယ်သို့မဟုတ်ကျွန်တော်တို့ကတကယ်စနစ်တကျနဲ့လုပ်မယ်ဆိုရင်ကိုနဲ့ကိုရဲ့ partner တွေနဲ့ချိတ်ဆက်ပြီးတော့မှကျွန်တော်တို့ agency တစ်ခုအနေနဲ့ထောင်ပြီးတော့လည်းကျွန်တော်တို့ရောင်းလို့ရပါတယ်ဒီနီလန်းကလည်းကျွန်တော်တို့2010မှာငွေရှာလို့ကောင်းတဲ့နီလန်းတွေထဲကတစ်ခုပါပဲဘာကြောင့်ဆိုတော့ online မှာ business ကိုမလုပ်ဘူးဆိုရင်ကျွန်တော်ဂျန်ကင်နိုင်တယ်အဲ့တော့ online မှာ business တွေကလည်းအများကြီးရောက်နေပြီเนาะဆိုတော့အပြိုင်ဆိုင်သူတို့တွေအတွက်ဒီ online မှာရောင်းကောင်းဖို့အတွက်အများကြီးသူတို့စူးစမ်းဖို့လိုအပ်တဲ့အခါကျတော့တချို့ business တွေဆိုရင်လည်းအကူအညီလိုအပ်နေတာတွေအများကြီးရှိတယ်ဆိုတော့အဲ့လို business တွေကိုလိုက်ရှာပြီးတော့မှကျွန်တော်တို့ဒီလို service တွေကိုပေးလို့ရပါတယ်